ရီမွေးတွေမှာ expiry ရှိလား expire date ဖြစ်သွားလို့ရှိရင်ဆက်ပြီးတော့သုံးရသေးလားအဲအကြောင်းကိုကျွန်တော်ဆွေးနွေးသွားမယ်ဆိုတော့ဒီပထမအချက်မှာပဲကျွန်တော်စောစောပြောလိုက်မယ်ပေါ့လေဒီရီမွေးတွေကဒီသူတို့ concept ပြတော့ရီမွေးက3 years ဆို expire ဖြစ်တယ်5 years ဆိုရင် expiry ဖြစ်သွားတယ်အဲ့လိုမျိုးပြောကြတယ်ဒါပေမဲ့ရီမွေး branded ကိုထောင်ချီသုံးဘူးတဲ့လူအနေနဲ့ကျွန်တော်အနေနဲ့ပေါ့လေဆိုတော့ပြောရမယ်ဆိုလို့ရှိရင်တော့ရီမွေးမှာ expiry မရှိဘူးလို့ယူဆထားတယ်ခံယူထားတယ်ပေါ့ဆိုတော့အဲ့အရာတွေအရင်ဆုံးရှင်းပြခင်မှာရီမွေးတစ်လုံးမှာဘာတွေပါလဲတော့ရီမွေးတစ်လုံးမှာဆိုလို့ရှိရင် fragrance wise ဆိုတော့ရီမွေးအစီကတကယ်နည်းလေးပါတာဆိုတော့ EDT ဆိုလို့ရှိရင်3% 5% EDP ဆိုလို့ရှိရင်10% ဝန်းကျင် EDP ဆိုလို့ရှိရင်15% 20% ဝန်းကျင်ပြီးလို့ရှိရင် parfum ဆိုလို့ရှိရင်25 30 extract parfum ဆိုရင်30 35အဲ့ဝန်းကျင်ရှိတယ်ဆိုတော့ extract parfum ဆိုလို့ရှိရင်35%မှာထားတယ်ရီမွေးအစီအဲ့လောက်ကျန်တဲ့ဟာပြည့်ဖို့ဆိုလို့ရှိရင်ကျွန်တော်ဒီ fragrance carrier လို့ခေါ်တဲ့ဒီတော်တော်များတော့ ethanol တွေရောကြတယ်ပေါ့နော် ethanol ဆိုတဲ့ alcohol တွေရောကြတယ်ဆိုတော့ဘာလို့ရောကြလဲဆိုတော့ရီမွေးအစီတီးတတ်မယ်ဆိုလို့ရှိရင်အနံ့အရန်ပြင်းတာတော့ရီမွေးအစီတီးတတ်သုံးဘူးရဲ့လူတွေဆိုလို့ရှိရင်သိလိမ့်မယ်အနံ့အရန် strong ဖြစ်တယ်အရန်ပြင်းတယ်အဲ့အနံ့ကိုနည်းနည်းလေးရော့သွားအောင်ပေါ့လေအဲ့လိုမျိုး ethanol တွေရောကြတယ်ပြီးလို့ရှိရင်ကျွန်တော်အရေပြားပေါ်မှာဖြန်းလို့ရအောင်ပေါ့လေဆိုတော့အဲ့ရည်ရွယ်ချက်နဲ့ ethanol တွေရောကြတယ်ဒါမှမဟုတ်တခြားဆိုင်တဲ့ဒီ chemical နဲ့ဆိုင်တဲ့ဒီ alcohol တွေရောကြတာမျိုးတွေရှိတယ်ဆိုတော့တခြားပါတဲ့ဟာအများကြီးရှိရပေါ့လေဒါပေမဲ့ကျွန်တော်အဓိကတော့ ethanol ပဲဆိုတော့နောက်ထပ်တတိယတစ်ခုကကြတော့ကျွန်တော်မြန်မာလို့ဆိုလို့ရှိရင်ချုပ်ဆေးလို့ခေါ်တာပေါ့ချုပ်ဆေးကဘယ်လိုမျိုးလဲဆိုတော့ကျွန်တော်ဒီရီမွေးအစီတို့ပြီးလို့ရှိရင်ဆိုတော့ ethanol alcohol လို့ဆိုတာဆို alcohol ဆိုတာတော့အရက်ပြန်တစ်မျိုးပဲဆိုတော့အရက်ပြန်တစ်မျိုးကအငွေ့ပြန်တာမြန်တယ်အဲ့ဒါအငွေ့ပြန်တာမမြန်အောင်ချုပ်ထားတဲ့ဆေးပေါ့လေအဲ့လိုမျိုးအရေးထည့်ရတယ်ဆိုတော့အဓိကတော့ ambergris တို့ marks တို့အဲ့လိုမျိုးထည့်ကြတာမျိုးရှိရပါလေဆိုတော့အဓိကတော့ဒီရီမွေး development ပါတဲ့ concept ပေါ့ဆိုတော့အဓိကတော့အဲ့သုံးပဲပါလို့ပြောရမှာပေါ့နော်တခြားဟာတွေလည်းအများကြီးပါတယ်အဓိကတော့အဲ့ concept သုံးကိုထည့်ထားတာဒီရီမွေး development မှာဒီရီမွေးကို expire date ရှိရယ် expire ဖြစ်သွားတယ်လို့ကျွန်တော်စဉ်းစားမယ်စားကျွန်တော်တို့စီမှာရှိတဲ့ရီမွေးတွေကိုဘယ်လိုမျိုးသိမ့်မလဲဆိုတဲ့ဟာကပို့ပြီးတော့နည်းလေးပို့ပြီးတော့အရေးကြီးရယ်။ဘာလို့ဆိုတော့ကျွန်တော်တို့ကလည်းရီမွေးတွေကိုဈေးကြီးပေးပြီးတော့ဝယ်ထားပြီးသွားပြီ။အဓိကတော့ရီမွေးဈေးကြီးဝယ်ထားတဲ့အတွက်ကျွန်တော်တို့ဘယ်လိုမျိုးကောင်းကောင်းသုံးရမလဲပဲစဉ်းစားရမှာ။ဆိုတော့အဲ့အကြောင်းလို့အဓိကတော့ရီမွေးအထားတူပဲ။ကျွန်တော်တို့ရီမွေးတွေကိုနည်းလေး dark ဖြစ်တဲ့နေရာမှောင်တဲ့နေရာတွေမှာထားတာမျိုးတွေဒီ sunlight ပေါ့နော်ဒီနေရောင်ခြည်ဓာတ်ရိုက်ဒါတော့များသိပြီလားပါဆိုတော့နေရောင်ခြည်ဓာတ်ရိုက်အောက်မှာမထားရမျိုးတွေအရန်ပူတဲ့နေရာမှာမထားရမျိုးတွေဆိုလို့ရှိရင်ရီမွေးကအကြာကြီးသုံးလို့ရတယ်ရီမွေးကနှစ်ကို10ချီသုံးလို့ရတယ်အထက်က branded တွေကိုပဲပြောရအောင်နော်ဆိုတော့တခြားဟာရတော့ကျွန်တော်မပြောတတ်ဘူးဆိုတော့အဓိကတော့ရီမွေးအထားတူပဲဆိုတော့အရင်အလင်းတဲ့နေရာမှာမထားနဲ့ဓာတ်ဖြစ်တဲ့နေရာမှာထားပူတဲ့နေရာမှာမထားနဲ့ဆိုတော့ that's it ဒါကတော့အဓိက simple အဖြစ်ဆုံးဆိုတော့ကျွန်တော်တို့ရီမွေး collector တော်တော်များများရေဆိုလို့ရှိရင်ကျွန်တော်တို့အရင် batch တို့အဲ့လိုမျိုးအရင်ကထွက်ခဲ့ဟာတို့ဘာလို့ပြန်ဝယ်တော့မှာတော့အကယ်၍ရီမွေး3-5 နှစ်ကြာသွားလို့ကယ်၍သုံးလို့မရတာမျိုးတွေအဲ့လိုမျိုးမသုံးသင့်တာမျိုးတွေဆိုလို့ရှိရင်ဘာလို့ဝယ်ကြရမှာတော့ဆိုတော့ကျွန်တော်လွန်ခဲ့တဲ့5နှစ်10နှစ်15နှစ်ကထွက်တဲ့ဟာမျိုးတွေဥပမာဆိုလို့ရှိရင်ကျွန်တော်တို့ဒီ Cree Advantage ဆိုလို့ရှိရင်ကျွန်တော်လွန်ခဲ့တဲ့2008အဲ့လိုမျိုးဟာတွေဆိုရင်ကျွန်တော်အရန်ဝယ်ခြင်းတယ်ဒီမှာဆိုလို့ရှိရင် market ကမရှိဘူးပေါ့လေအဓိက US မှာအဲ့အရာတွေကပြောင်းတာမျိုးတွေရှိရအဲ့လိုမျိုး120 milli ပြီးရင်ဒီ home intern ဆိုလို့ရှိရင်လည်း2011 batch တွေဝယ်ခြင်းကြတယ်ပြီးရင်တခြားရီမွေးဆိုလည်းအဲ့လိုမျိုးတွေအများကြီးရှိကြရပေါ့လေဆိုတော့အရင် batch မှပို့ပြီးတော့ကောင်းတယ်ထင်ကြတာမျိုးတွေပေါ့လေဆိုတော့အဲ့လိုမျိုးပေါ့ဆိုတော့အဓိကတော့ရီမွေးအသစ်တိုင်းကလည်းကောင်းတာမျိုးမဟုတ်ဘူးဆိုတော့ရီမွေးအသစ်ကလည်းတချို့ကမခံတာတော်တော်များများတွေ့ရမှာအဲ့ဒါကျွန်တော်စောစောပြောလို့ပဲစောစောပြောလို့ ethanol တို့ပြီးရင်ချုပ်ဆေးတို့အဲ့လိုမျိုးတွေစပြီးတော့ရောပြီးချင်းကိုသူကမကြသေးပဲနဲ့ရောင်းတော့ရီမွေးကကျွန်တော်တို့အရင်ကသုံးတဲ့ရီမွေးလောက်မခံတာမျိုးတွေအဲ့လိုမျိုးခံစားရတယ်ရီမွေးအသစ်ဝယ်သူဆိုလို့ရှိရင်အဲအကြောင်းလို့ကျွန်တော်တို့ macerate လုပ်ပေးရတယ်ရီမွေးတွေကိုသုံးပြီးတော့နည်းနည်းလေးဖြန်းပြီးတော့တစ်လားနှစ်လားထားမျိုးတွေအဲ့လိုမျိုးလုပ်ပေးရတယ်ပေါ့လေဆိုတော့အဲ့ဒါတခြားပြောလို့ရှိရင်ရီမွေးကကျွန်တော်တို့တချို့လူတွေကကားပေါ်မှာမထားကြဘူးပေါ့ဆိုတော့
တခုတော့ပြောချင်တယ်ဗျဘယ်လိုပြောရမလဲဆိုတော့ရေမွေးတစ်လုံးကို2လနဲ့ကုန်တာရေမွေးကိုရေမွေးတစ်လုံး2လနဲ့ကုန်နိုင်လို့ရှင်ဒီကိုသုံးတဲ့ရေမွေးတစ်လုံးကိုကားပေါ်မှာပဲထားရဖြစ်ဖြစ်ဘာဖြစ်ဖြစ်ယူသွားလို့ရတာပဲဆိုတော့ကျွန်တော်ခံယူထားတာကကြတော့ခံယူထားတာမဟုတ်ပါဘူးကျွန်တော်ရဲ့ experience ရဒါကကျွန်တော်အမြဲတမ်းလုပ်နေကြဆိုတော့ရေမွေးတွေကိုကားပေါ်မှာမထားရဘူးဆိုတာမှန်ပေမဲ့ကျွန်တော်တို့ကရေမွေးဆိုတာသုံးဖို့လေကျွန်တော်တို့အဓိက luxurious ဖြစ်ဖို့ကိုယ်တိုင် compliment ဖြစ်ဖို့ဒီပတ်ဝန်းကျင် compliment ဖြစ်ဖို့အဲ့လိုမျိုးဆိုရင်ကားတဲ့ယူသွားတယ်ဆိုတော့ဟိုလိုမျိုး direct sunlight အောက်မှာထားမျိုး dashboard အောက်မှာထားမျိုးမဟုတ်ဘဲနဲ့အဲ့လိုမျိုးဒီဟိုပစ္စည်းအောက်မှာထားတဲ့နေရာမျိုးမှာထားတယ်ဆိုတော့ကျွန်တော်တို့အရန်သိတာဗျဘယ်လိုမျိုးလေးနေရာမှာလဲဆိုတော့ကျွန်တော်တို့ဒီအလုတ်သွားတဲ့သူတွေဆိုလို့ရှိရင်ဆိုတော့အပြင်မှာကြီးပဲအလုတ်လုံးနေရတဲ့သူဆိုလို့ရှိရင်ကျွန်တော်တစ်ခါကြရင်အိမ်မှာကျွန်တော်ရေချိုးပြလို့ရှိရင်ရေမွေးဖြန်းဖို့မေးခဲ့ရင်ကျွန်တော်အလုတ်ရောက်တာဖြစ်တင်ရောက်တာဖြစ်ဆိုလို့ရှိရင်တခုခုလိုနေသလိုအိမ်ကိုပဲပြန်ပြီးပြေးပြီးတော့ဆွတ်ရမလို့အဲ့လိုမျိုးပေါ့ဆိုတော့အဓိကကတော့ရေမွေးကိုစွတ်စေခြင်းလို့ပြောတာမဟုတ်ဘူးဆိုတော့ကျွန်တော်တို့ရေမွေးစွတ်ပြီးလို့ရှိရင်ကိုယ့်ရဲ့အနံ့ကကျွန်တော်တို့အလုပ်လုပ်တဲ့ working environment မှာ impression ဆိုတာတခုရှိတယ်ဆိုတော့အဲ့ impression တစ်ခုကိုအဓိကလိုချင်တာအဓိကဆိုတော့အရင်ထောင်းထနေတာမျိုးတွေလည်းမဟုတ်ဘူးဆိုတော့ဘေးရဲ့လူတွေ compliment ရအောင်ဆိုတော့ကိုယ်တိုင်ကကိုယ်အနံ့ဖြစ်နေအောင်အဲ့လိုမျိုး impression တစ်ခုရှိနေအောင်ပေါ့လေဒါကတော့ဒီ working environment မှာအရင်အရေးကြီးရယ်ဒီ impression อ่ะဆိုတော့ရေမွေးတစ်လုံးကို2လနဲ့ကုန်သွားလို့ရှင်เนาะ2လနဲ့ကုန်မယ်ဆိုရင်เนาะကားတယ်ယူပြီးတော့ဖြန်းစိတ်ကြိုက်ဖြန်း portable လေးဖြစ်တယ်ပို့ပြီးတော့ဆိုတော့ဒါပေမဲ့အများကြီးတော့မထားနဲ့ပေါ့လေဆိုရေမွေးတဝက်ကျန်တာမျိုးတွေရေမွေးဖင်ကက်ကျန်တာမျိုးတွေဒါပေမဲ့ရေမွေးအဲ့လိုမျိုးကားထဲမှာထားတာကြာလို့ရှင်ရေမွေးအယောင်တွေနည်းနည်းပြောင်းတတ်တယ်ဆိုတော့ကားထဲမှာထားရတယ်မပြောပါနဲ့ကျွန်တော်တို့ဒီရိုးရိုးဒီအမှောင်ထဲမှာထားရင်တော့မှတစ်ခါကြာလို့ရှင်ဆိုတော့ရေမွေးက oxidation ပုံစံမျိုးဖြစ်ပြီးတော့ကျွန်တော်တို့ဒီရေမွေးအယောင်ပြောင်းတာအမျိုးတွေဖြစ်တတ်တယ်ပေါ့ဟိုအဓိကအဖြစ်တော့ဆိုတော့ရေမွေးကာလာအကြည်ရောင်နေဆိုလို့ရှင်ကျွန်တော်တို့အဝါရောင်ဖျော့တွေအဝါရောင်အရင်နေပြောင်းသွားတာမျိုးတွေဘလို့ရှင်တချို့တွေဆိုလို့ရှင်ပန်းရောင်ပြီးတော့အရင်ပြောင်းသွားတာမျိုးတွေအဓိကတော့အယောင်ပြောင်းတာဒါမှမဟုတ်အယောင်ကနည်းလေးပို့ပြီးတော့ dark ဖြစ်တဲ့ဘက်ကိုပို့ပြီးတော့ပြောင်းသွားတာကိုတွေ့ရတယ်ပေါ့လေဒါကတော့အရှိမအများကြီးကြုံရတယ်ဆိုတော့အဲ့လိုမျိုးအယောင်ပြောင်းတဲ့အခါမှာလည်းပုံမှန်တိုင်းပဲသုံးလို့ရတယ်ဘာမှမဖြစ်ဘူးဒါပေမဲ့တချို့ skin allergy တွေပါရှိလို့ရှိရင်တော့ကျွန်တော်တို့ဒီအသားပေါ်မှာမဖြန်းမဲ့နဲ့ဒီအင်ကြီးပေါ်မှာအဝတ်တွေပေါ်မှာဖြန်းတာနည်းနည်းလေးပို့ပြီးတော့ကောင်းတယ်ပေါ့လေဆိုတော့ဒါပေမဲ့ကျွန်တော်ကတော့ skin ပေါ်မှာတော့ဖြန်းတာပဲကျွန်တော်ကတော့ဘာလို့ဆိုတော့ကျွန်တော်အဲ့လိုမျိုး irritation တို့ဘာလို့မရှိဘူးပေါ့လေဆိုတော့ irritation တွေပဲရှိတယ်လို့ဆိုလို့ရှိရင်တော့အယောင်ပြောင်းအင်ဂျင်ပေါ်တို့အဝတ်တို့မှာပဲဆွတ်တင်တယ်ပေါ့ကျွန်တော်ပြောသွားရတဲ့မှာဒီကားပေါ်ထားတဲ့ကိစ္စပေါ့လေဆိုတော့ကားပေါ်ထားလို့လူတွေကနည်းနည်းလေးစိတ်ခုလိမ့်မယ်ဆိုတော့ဘာလို့ကျွန်တော်တို့ကကိုဝယ်ထားတဲ့ဟာကိုကျွန်တော်တို့ကားပေါ်ထားမယ်တွေမထားဘူးတွေဘာလို့ limitation လုပ်နေမှာတော့ဆိုတော့ကျွန်တော်တို့ကိုယ်တိုင်ကိုဝယ်ထားတာဆွတ်ချင်ဆွတ်မယ်မဆွတ်ချင်မဆွတ်ဘူးသို့တော့ကျွန်တော်တို့အဓိကကတော့ကျွန်တော်တို့ကဒီရေမွေးနဲ့ပတ်သက်တဲ့ဟာကိုကျွန်တော်တို့ educate ဖြစ်ဖို့လိုတယ် knowledge ရှိဖို့လိုတယ်အဲ့ဒါရှိထားရင်ရပြီဆိုတော့အဲ့ဒါကိုအဲ့ပုံမှာမူတည်ပြီးတော့ကျွန်တော်တို့ရေမွေးကိုဒီယူသွားတင်လားကျွန်တော်တို့ကောင်းကောင်းမွန်မွန်ပဲထားတင်လားချင့်ချိန်ပေါ့လေဒီရေမွေးကောင်းမှထားလို့ရေမွေးပြတ်သွားတာဆိုလို့ရှိရင်လည်းတန်ရလာအဲ့ဒါကိုယ့်ဘက်ကိုချင့်ချိန်နိုင်ရင်ဒါကိုဝယ်ထားတာဆိုလို့ရှိရင်အရန်သုံးပြောတယ်ဆိုတော့အချုပ်အဖြစ်ဆိုရရင်ပြန်ပြီးရောက်သွားပြီပေါ့လေ expiry ဆိုတော့ရေမွေးကတော့ concept ရတော့ expiry ရတော့3 4 5 years ဆိုလို့ရှိရင် expire ဖြစ်တယ်သို့တော့ကျွန်တော်တို့အကယ်၍ expire ရှိလို့ရှိရင်ကျွန်တော်တို့ရေမွေး packaging တိုင်းမှာ expiry date ကိုကတ်ထားမှာပေါ့ဟုတ်လားဆိုတော့ကျွန်တော်တို့ဒီ batch တွေရှိရဲအဲ့ batch ကျွန်တော်တို့နှစ်တွေရက်တွေလတွေကြည့်လို့ရတယ်ဒါပေမဲ့ expiry date တွေမထည့်ထားကြအောင်ဒါပေမဲ့တချို့ရေမွေးနှမျိုးသုံးပြီးတော့ကျွန်တော်တွေ့ဘူးတယ်တော်5 year expire ဆိုပြီးတော့ကတ်ထားတာမျိုးတွေတွေ့ရအဲ့ဒါတော့တော်တော်လေးရှားပါတယ်ဆိုတော့ရေမွေးကိုကောင်းကောင်းမွန်မွန်သုံးကြပါ peace